အားလုံးပဲမင်္ဂလာပါမြန်မာနေဝကအားလုံးကိုကြိုဆိုပါရခင်ဗျာဒီနေ့မှတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာမင်းတိန်ခါရဲ့ပါပလူမျိုး69အပိုင်းရှိပဲဖြစ်ပါတယ်အကြောင်းအရာလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ channel ကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အသက်တန်တိုင်းသိနိုင်ဖို့အတွက်လည်းဘေးကခေါင်းလောင်းငယ်လေးကိုလည်းနှိပ်ထားပေးဖို့ပါတယ်ခင်ဗျာကျွန်တော်တို့ season တက်ဆက်ပေးမယ့်မင်းသွေးမုံဖြစ်ပါတယ်အဲ့တော့ခင်ဗျားတို့အားလုံးပြန်သွားဖို့စိတ်ကူးကြပါအဲ့လိုပြန်သွားကြမယ်ဆိုရင်ခင်ဗျားတို့စေတဆားလို့မကုန်တဲ့ရွှေတွေပေးလိုက်မယ်လို့ပြောလိုက်တဲ့အချိန်မှာပဲဘုံဟောင်းကအဲ့ဒီအယူကိုတစုံတရာနဲ့လှမ်းပေါက်လိုက်တယ်အဲ့လိုပေါက်လိုက်တဲ့အရာကိုအဲ့ဒီအယူကဖမ်းပြီးတော့အဲ့တော့သူ့ကြောကုန်းကဘူကြီးလို့ဆိုပြီးတော့ကျွန်ုပ်ထံကိုပြစ်ပေးလိုက်တယ်ဘုံဟောင်းလည်းသူ့ရဲ့အလိန်ပေါ်သွားတာမို့လဲကြောကုန်းကဘူးကိုဖြုတ်ပြီးတော့ပြစ်ပေါက်လိုက်တာပဲဖြစ်ပါတယ်ဘုံဟောင်းကတရုတ်လူရောမြန်မာလူရောမိုးမွနေအောင်ဆဲဆိုပါတော့တယ်ဒါမဲ့လည်းဆရာကြီးစနီမောင်ကရက်တန့်ဖို့မျက်ရည်ပြလိုက်တဲ့အတွက်လဲဘုံဟောင်းရက်လိုက်ပါတယ်အဲ့ဒီခါမှာယူဟန်ဆောင်ထားတဲ့လူကဆက်ပြောပြန်တယ်အကောင်းဆုံးကတော့ခင်ဗျားတို့ပြန်သွားကြဖို့ပါပဲကျွန်တော်တို့ရဲ့ရွှေချိုင်းဝမ်းရွာကလူတွေဟာမုတ်ချမလွဲဒီကိုရောက်လာပါလိမ့်မယ်ဒီလူတွေနဲ့ခင်ဗျားတို့တွေ့သွားရင်အသက်နဲ့ကိုဦးစားကွဲကုန်ကြလိမ့်မယ်ပြီးတော့ရွှေလုံနီးဆိုတာကလည်းကျန်းစာဆောင်ပေတဖွဲ့နဲ့မှတ်ထားရတဲ့အရာမျိုးလည်းမဟုတ်ဘူးဟောဒီမုတ်ဆိတ်ဖြူစရာကြီးလှုပ်တက်တာသူကတင်ပြထားလို့ကြုတ်လုတ်တက်တယ်ရွာရွှေလုတ်ချင်တဲ့လူချင်းရင်အကျန်းတွေကိုဆရာကြီးစီယူလာယုံပဲတပည့်ခါဆိုရင်ရွာသားတွေအားလုံးဆရာကြီးစီကိုလာပြီးတော့ဖျားရှိခိုးကြမယ်ဝတ်တက်ကြမယ်ကြုတ်လေမနေ့ပြန်ရွာကိုပြန်ပြီးတော့ဝတ်တက်ရမယ်အဲ့ဒါကြောင့်လည်းပဲခင်ဗျားတို့ပြန်မယ်လို့ဆုံးဖြတ်လိုက်ပါခင်ဗျားတို့ကိုရွှေတွေကိုလူတလောက်ပေးလိုက်မယ်လို့ပြောပါတယ်အဲ့ဒီခါမှာစနေမောင်ကကောင်းပြီမိတ်ဆွေကောင်းပြီကျုပ်တို့ပြန်တော့မယ်အချိုးမထူးဘူးဆိုတော့ဘာဖြစ်လို့အသက်တွေဆုံးရှုံးခဲ့မလဲဗျာဟောဒီသူတို့ကောင်းအဖိုးကြီးစိတ်ညစ်တာကိုလည်းကျုပ်တို့မကြည့်ရဘူးဗျာကဲကိုအောင်ထွန်းတို့ဘုံအောင်တို့မနေ့ပြန်ပြန်ကြဖို့စောစောအေးကြဗျာလို့ဆုလိုက်တာနဲ့အယူဟန်ဆောင်ထားတဲ့လူကအိတ်တွေမှာရှည်တွေထည့်ပေးလိုက်ဖို့လူပုလေးနှစ်ယောက်ကိုညွှန်ကြားလိုက်ပါတယ်လူပုလေးတွေဟာအခန်းကြီးတစ်ခန်းကိုဖွင့်ပြီးတော့ရွှေတုံးတွေကိုစုပုံကကျန်းပင်ပေါ်မှာတွန်းလာကြတယ်ပြီးတော့အိတ်တွေမှာထည့်ပြီးတော့အိတ်ကိုပါတပါးလေးချုပ်ပေးလိုက်ပါတယ်အဲ့ဒီခါမှာဘုံဟောင်းကတော်ပါဗျာအဲ့လောက်အများကြီးမတင်နိုင်ဘူးလို့ဆိုပြီးတော့ရွှေအိတ်တစ်ချို့ကိုပြန်ပေးလိုက်တယ်စနေမောင်ကတော့ရွှေတုံးတစ်ထုံးကိုနမ်းကြည့်တယ်ပြီးတော့သွားနဲ့ kait ကြည့်တယ်အဲ့နောက်မှာရွှေတုံးကိုပုံသေးကိုပြန်ထည့်လိုက်တယ်ပြီးတော့သုံးယောက်လုံးကိုယ်စိတ်ကူးနဲ့ကိုအိတ်ကြတယ်မနေ့မိုးလင်းလာတဲ့အခါမှာအိတ်ရာကနေအတီးတီးထားကြပေမဲ့လဲကျွန်ုပ်ကတော့ညကတန်းရာကြောင့်အနေနဲ့ခေါင်းမူးနေတဲ့အတွက်လဲလူပုလေးနှစ်ယောက်ဟာစေးလာထည့်ပေးကြတယ်အဲ့နောက်မှာကျွန်တော်တို့ဟာတောင်ပူစားကနေချောင်းစီကိုဆင်းလာကြတယ်လူပုလေးနှစ်ယောက်ရောအယူရောကျွန်ုပ်တို့ကိုလိုက်ပို့ပေးကြတယ်လူပုလေးနှစ်ယောက်ကတော့မြူးရှင်နေတယ်ဥပစာအစ်တွေကိုလည်းဝတ်ထားတာတွေ့ရတယ်ကျွန်တော်တို့အုံလှေပေါ်တက်ပြီးတော့ဆပြီးတော့လှော်ခတ်လိုက်တဲ့အချိန်မှာအယူဟန်ဆောင်ထားတဲ့လူနဲ့လူပုလေးနှစ်ယောက်တို့ဟာကျွန်ုပ်တို့ကိုလက်ပြနှုတ်ဆက်ကြတယ်လေကိုတော့စနေမောင်လှော်ခတ်ပါတယ်။တနာယူကြော်ကြော်ခန့်လှော်ခတ်ပြီးတဲ့နောက်မှာစနေမောင်ကကမ်းဘေးကိုကပ်ပြီးတော့လေကိုရက်လိုက်တယ်။အဲ့နောက်မှာသူ့ရဲ့ကြောဘုတ်အိတ်အတွင်းကဂေါ်ရခါတွေအသုံးပြုတဲ့ခုခရီးလို့ခေါ်တဲ့တကောက်ကိုဆွဲထုတ်ပြီးတော့ခါမှချိတ်လိုက်တယ်။ပြီးတော့ကဲကိုအောင်ထွန်းနဲ့ဘုံအောင်နေကြအောင်ကျုံမှုတ်စိတ်ဖြူကြီးစီကိုတစ်ခေါက်ပြန်သွားအောင်မယ်လို့ဆိုပြီးတော့ကုန်းပေါ်ကိုခုန်တက်ပြီးတော့လာလန်းအတိုင်းကဲနဘေးကနေပြန်ပြေးသွားပါတယ်။စနေမောင်ဟာအဲ့လိုထွက်သွားပြီးတော့နာယီပေါင်းများစွာကြာအောင်နေတယ်ထွက်သွားတဲ့အချိန်ကစပြီးတော့9နာရီတိတိကြာတဲ့အခါကျမှပဲပြန်ရောက်လာပါတယ်ကဲကိုအောင်ထွန်းတို့ကိုပွန်ဟောင်းတို့ရွှေတုံးတွေလေးခန့်ပြီးတော့တည်မနေကြပါနဲ့တော့ပြစ်ချလိုက်ကြပြီးတော့ကျုပ်အားလုံးရခဲ့ပြီလို့ပြောတယ်ဒါကြောင့်လည်းပဲကျွန်ုပ်တို့ဟာစနေမောင်ရဲ့အမိအတိုင်းရွှေတုံးတွေကိုပြစ်ချလိုက်တယ်ပြီးတော့လှေကိုစလှော်ကြတယ်အဲ့ဒီခါမှာကျွန်ုပ်ကရခဲ့ပြီလားဆရာကြီးလို့မေးလိုက်တဲ့အခါမှာရခဲ့ပြီလို့စနေမောင်ကပြန်ပြောတယ်ဘယ်ပုံမေးနီးရခဲ့တာလဲဆရာကြီးလို့ကျွန်ုပ်ကပြန်မေးလိုက်ပြန်တယ်ဒါကဒီလိုလေဗျာအယူကကျုပ်တို့ကိုပြန်ခိုင်းတယ်မဟုတ်လားသူတို့ရဲ့သဘောတရားအတိုင်းပေါ့ဗျာအဖြူထဲမှာအမဲရှိတယ်အမဲထဲမှာအဖြူရှိတယ်အဆိုးထဲမှာအကောင်းရှိတယ်အကောင်းထဲမှာအဆိုးရှိတယ်ဆိုတဲ့သဘောတရားမှတ်မိကြအောင်မယ်ထင်တယ်အဲ့လိုဗျာအယူကကျုပ်တို့ကိုသူတို့ရဲ့နှီးတွေကိုမပေးဘူးလို့ပြောနေတဲ့စကားထဲမှာကိုကျုပ်တို့ရနိုင်တဲ့နှီးတွေပါနေလိမ့်မယ်လို့မျှော်လင့်တာနဲ့
तू ब्योरे से खाओ तेरी जान ना रहूं बीरो प्यार में लो ब्योगे ना बे ऐरो जूने लुबुले ने आगा चोदू को लाई पोरे मला ऐने जूए से खामा कोगा जिने तू ये स्वीचाई देगा युहाओ तो आमे लो ब्योरे लाई पोरे खारो वाले लुबुले ने आगा अबोसा अत्ते वो ठारे जा ब्योले ब्योने जा रे ऐरो लुबुले ने आबा स्वीचाई युहाओ लाई कोई यहाँ में तबोवे ऐलो सिंसा भी आने मौसे प्यू अपोजी एंगो चोट खाओ प्यान द्वारा बेलो सनी बमागा प्योरे स्याही भाया लागे रालो चारे दासुए लठे माले बामा मपाबा लालो मिलाई तो सनी बमागा यागे रे सुआरो लोनी कहनी यागे रालो प्यान प्योरे स्याही मौसे प्यू जी सी हो याव दो मौसे प्यू जी का तो ये इमिटन लिवे डन ही गो लुलो चंचे में प्यालाई दलालो चनोगा छबियो मिलाई जे अपोजी आ चोगो ले मियो तें प्याला ले में सुआ चोगो ठें दावे टीनी ओ में याम चें प्या में लुजा महो भू सुआ ले चनो ती मावा ओ मचाओ बाओ ठामे ले चनो सी याओ ला रहे तें दो अम्मे लगे तेजा या ले में तें दो तको केरे नी हा तें दो टीनी हा ने म्यां प्या आओ लोटे नी वे शी तें दो म्यां प्या से में नी आले तें ती छे ने जाओ म्यां म्यां प्या लाई दे नी वे शी ते आ ठी लियो नी ओ लोबा लची लो जे ने रा ते ये लोबा ची जे माले लो ने जे सुरे म्यूजी ओ चनो टू यारे ते हाँ तेनो लुम्यो छा वो चा सुए चेसु कैं चे ना मसूरा ने टीठे ची मारे अपने म्यूरे गो रा चूलों चे चूलों लई में सुरे जे मटे ले ते ये सकारे मा पाले ते आ चनो ठे आने शुलो नी ओ लो जे ना ते ने याउ ठे काउं जा बो महोबू ते हाँ लुम्यो काउं जा बो सुरे ते ये मोम्या डे सीरा होले चनो नी ने ती मैं ती वारे ताजा लाइफ ऐसे हो ठीक लियो वे नीरु ने पता लो मच्छे मच्छे प्याला ही बामे ते नीने म्यासो भयात है माते सासु बा ते आ लुए भी हो ठीक न्याओ बदुगो माम प्याल बावु सुआ ते सासु यामे पीरो चनो सी का प्याल या भी जाने ठीने आने म्यासो ठट दावु चनो को ठीक भी यामे लो प्याल ही प्याल ऐलो तुषी मा प्याशी मा ते सासु प्याला ही दे ऐली खामा पूजिया सचे मुगे ने निन्यो मु तो भोरे आ ची गए अपोटे कैने माता बतारो निन्यो बियो शुरे पी कौन ने शुरे पी कौन ना वो लड़ू प्यारे बियो मोबिया ढे लो ढे उजी ने गो पी कौन ना चौले तो ढे को लाइन लो लाई दे आलोले बियो एली पोजी का तें दी का म्यान ठो दो बा पिसी ओसा बे पी पी कौन दी जीमी जेमे पी पी अटपी न्या बे पी पी ते जे ने याने तु ये आलो सोंता तो हरा जीवे ऐरा जाओ ते ते कुछ याँ मुइम्यू नाइ बो ठीका ने साबियो मुइम्यू बेरो ते सी ओ ना ये मत ते में हा जाला नाइ ने लो चोकु माला दे लो सनी मामा का प्योप्या वाले सही जाला रो हो बावी सही ते तो सोये याने लो सोबियो चनो सुखाओ प्या लाइ दे ऐली का मा सनी मामा का चोरों लुमियो छना भू बे भिया तत्त्व महो बाओ सेठ डां ते हो मारे सनी मामा भिया सनी मामा उस रे चोगा ते मैं लुडो मच्छे हो मसी हो डाओ चेंसी जिने चोलो लुगा ते में हो चाऊ डे ला भिया लुमें ती के डेगा ते में ये नखे मुझे हो तभी जिन नो भी हो चीजे के रे सनी मामा भिया लो सो भी रो ते ने जिने जी मोरे चोले सारी ये जीते हाँ तोलों तालों में पेटें थत तो आवारे दिलों ने वे चनो दुहा लालें टाइम प्यांगे जा मा तो खाला मिंगला साउने चोगे ज्वाली को प्यायो द्वारे ऐडी युआ तो दो दाल लुंगे लीने तू ये प्याने चनो दु युआरे हुए में तू मा तो दो दाल ली हा युआ बिंगो मिंपियो जी सी बियो ठला लाने चो मारे तू हा सनी मुमा वो मिले मिंजे निबो आने खोजे मारे ऐना मा स्याजीरो मौसे प्यूजी सी हो यागे जा भी महोला मौसे प्यूजी सी का तो सोनिया यागे जा भी ला ऐना वो यागे भी सोइनो ज्वारे वो मुंह में ने नियंत्रण पी जा भी रोलो तंगे लिया प्यो वाई ऐडी का मां पुहांगा ठी मांगा निया नरों आप लो ऐनी न्यू ने चायों नहीं ले सुलाओ मिलाई बारे न्याजी वे कुजी ए न्याजी वे
유로 루고 고지로 뛰자래 마홀라. 동남아가 지우로 거래. 지우 소라 산재멜로 대비야래 소라베. 들어서가봐 고지에. 에리루네 뚜요아다리하. 두개오 짜증야가오네. 들어와 부두네마 아싸도에 멜로자오. 빠따무래 미시자오. 네티야라오마. 대학들이로 들어요하지고 연락다자래. 엘로 연락이로 들어오면 지인한테하고 로또하이너. 라이비로 엔리에 비자래. 드로하 쩌띠루 가발로가지네 셋도에 피해비로 뽕아오니에 루요루 아리베. 다음에 드로 뚜이진에 루디야고 샤보수이너 가발네오 또하다자래. 레웨송 루이랑 드로우 며시 레도하나이네. 쩌노비 뼈부라베. 잉글리스웨 루디야 드로우지 야비로 드로우 세이소왕 로도하게. 비로 잉글랭고 뺀도하래. 앞에 표현한 채 이상하러 잉글랜드 비수라 디그바지의 호백바마 시대로 뼈라베. 에라네 쇼자이화가 루디야하 에리 잉글리지시오 자앙 라이도하래. 비어 에리 비마 시에 임베덴 찌마레 칼라운지나마 에리 잉글리지의 강호 펴비라이데. 소비로 룽에리가 뼈비하래. 에리 가마 봉황가 민 뼈라 못 펴나이무로로 못 펴나이무. 잼팬비어 도와메 소이노 에디 잉글리지 니레 잉글랭고 도와나이네. 다메레 디 도지 냐메레가 아까가 투샤레 잉글랭고 못투미친 잉글랭마 니니야마. 에로 니라이보가로 잉글리사 잉글리스가 못달루 못피부. 에디 에체가레 센사보 시예로 뼈라이더 룽엘리가. 에라로 못부네 에고예. 에디 루리하 떼이비어 투샌네. 15예 데네 루묘드묘예 바다스가고 딱정 롱난 자래 로 쫄라이 데 카마 본황아 쯔노예 면하고 흘란지래. 아테베가로 못피나이 무로 쫄로 못야부 노. 쯔노로 쓰야지랑 바다 스가르쿠고 옛 동세 데네 떼라게다베 수에 아테베베 피빠래. 에이나마 룽엘리가 쎄뼈변네. 에리 루리하 따오 떼인 라로 피떠와비로 또래 차변노래 냐우리로 피떠와래. 시레가 나가랑 드루 쇼비야래. 아마오네마 시골로 면하이네. 면에 떠야메키 드루가 체진의 양 떠내자래. 스타디에 가마래 루의 어띠냐네 떠엔드리산루의 예스 전조진고바 빵사비로 따이카이따자래. 드루의 양두 피떠와비소이너 제리라리보마 뽕아오이나 물론나이부 텐네로 뼈라이데 가마 쩐노가 니리에 메뼈자라소이너 드루하 루의 마호더우 나도 피곤 비로 뼈라이 데 가마 룽엘리가 맘마레 구이 드루 저러 유하다리가 나도 일로 코라베 저러 바다 자간에 드루 루묘고 나 루묘로 코자래. 에러 고지로가 나도 내 젠필라자비 삐자비로로 뼈라이 데 체이마베 저러 위에 저보 에이마 냐르센 라사이 데 들래 저러루하 나마 시대 짝동리오 아까괴 유비로 원라이자마래. 에러 저러루하 에미아오 노유지야마 냐의 미마 산지맨의 그 빵산 진정 쏴아르 그 핏도아래 수레 몽세이 퓨지 뼈라이데 메트세이고 뚜야래. 다장래베 진호가 스니버마고 흘렘비아래. 다음에 봉황가 청롱뷰고 톱비어 삐내비 핏바래. 엘로 핏카이네 세이 진호로 뺨에 키랭고 디가오리가 띠내비다베. 에디랜 아다인 뺨로로 멋핏도 디다오랜지리고 핏비로 에니야 삐대고 윈인 까오메트네로 뼈라이데 카마 အမှန်ပေါ့ ဗျာ ဒီလိုပဲလုပ်ကြရတော့မှာပေါ့လို့စနေမောင်ကပြန်ပြောတယ် အဲ့နောက်မှာကျွန်တော်တို့ဟာ ဘူဒာတောင်တန်းကြီးစီကိုအရောက် တရွေ့ရွေ့ခီးနေခဲ့ကြပါတယ် အဲ့ဒီတောင်တန်းကြီးရဲ့အနောက်ဘက်မှာတော့ အိန္ဒိယပြည်ကြီးရှိပါတယ် ဇာတိဥတုအနေထားကတော့အမြဲတမ်းလေးအေးနေပါတယ် အေးတဲ့အချက်မှာအစိတ်ပြင်းတဲ့တတ္တဝါမရှိဘူးလို့အချို့ကတော့ထင်မှတ်ကြတယ် ဒါမဲ့လေ ဘူဒာတောင်တန်းကြီးကတော့အစိတ်ပြင်းတဲ့မွေတွေရှိနေပါတယ် အဲ့နောက်မှာကျွန်တော်တို့ဟာတရွေ့ရွေ့ခီးဆက်ခဲ့ကြရပြန်ပါတယ်အဲ့လိုခီးဆက်ကြရမှာတလနီပါခန့်ကြာတဲ့အခါမှာတော့အိမ်ဓုမြစ်ကိုစတွေ့ကြရပါတယ်အဲ့လိုတွေ့တဲ့နေရာကနေအောက်ကိုဆင်းဖို့အတွက်ရှေ့တုန်းကလူတွေတဘာဝလျောက်တောင်ကိုထွန်းထုထားတဲ့အလွန်ကြီးမားတဲ့တဘာဝကြောက်လီကားကြီးကိုတွေ့ကြရပါတယ်အဲ့ဒီနေရာကိုအကြောက်မှာကျွန်တော်တို့သုံးဦးလုံးမျက်စိတွေဝေလာကြပါတယ်တယောက်ကိုတယောက်တောင်မမြင်နိုင်အောင်ဖြစ်လာပါတယ်အဲ့ဒီခါမှာကျွန်ုပ်က
Belo pira le kopon hao ye. Chodo along kango bila lo. Thailand ja mi lai de ka ma bon hao ga. Chodo lu myo ri ga lo taung bo ma naga shi ye. Naga a sait kho ri mhot thut lai yin. Lu ri along myet si kango ja lo ra ba be. Chodo ha naga a mhot khan ya bi ne tu de lo pyo ba le. Da jang le be chnou ga sni bo maung ba hle byo. Belo le sia yi ye bon hao pyo da a hout la lo. Mi lai de ka ma.တောင်ကတိတ်ပြီးတော့အေးတယ်မဟုတ်လားဗျာအဲ့တော့တောင်ကထွက်တဲ့ကာဗွန်ဓာတ်တွေဟာမပြတ်နှက်တော့ဘူးဒါကြောင့်လည်းပဲမျက်စိတွေဝေးကုန်လာမောလေဆိုပြီးတော့မထိုင်လိုက်နဲ့တိတ်တီးမှုများတဲ့ကာဗွန်ဓာတ်တွေဟာမြေကြီးနဲ့ကပ်လေပိုများလေပဲအဲ့ဒါကိုရှုမိရောပြန်ပြီးတော့မထနိုင်တော့ဘူးအစုတ်သေးကိုကာဗွန်တွေရောက်ပြီးတော့တည်တတ်တယ်သူ့ကိုနိုင်တဲ့ပစ္စည်းကတော့ချက်သွန်ပြူပဲပြုအဲ့ဒီထဲမှာချက်သွန်ပြူပါရင်ထုတ်အောင်ဗျာဝါသွားကြအောင်လို့ဆိုတဲ့အတွက်လေဘုံဟောင်းကကျက်သွန်ဖြူတွေကိုထုတ်ပေးရမှာကျွန်ုပ်တို့ဟာဝါလိုက်ကြပါလေအဲ့ဒီအခါမှာမျက်စိဝေးခြင်းကနေတက်တာရရကြပါလေကျွန်ုပ်တို့ဟာလည်းကြောင်လီကားကြီးကနေဆင်းခဲ့ကြပါလေဘုံဟောင်းကတော့လှေကတိတွေကိုရည်တွက်ရင်နဲ့လိုက်ပါလာတယ်အောက်ကိုရောက်တဲ့အခါမှာတော့အားလုံးပေါင်းအထစ်ပေါင်း900တိတိရှိရဲ့လို့ဘုံဟောင်းကပြောလိုက်တယ်အဲ့နောက်မှာကျွန်ုပ်တို့ဟာတောင်ချီမှာတဲခိုတယ်အဲ့ဒီအခါဘွန်ဟောင်းကတရုတ်မန်တန်တခုကိုရွတ်တယ်ကျွန်ုပ်ကလည်းဘာတွေရွတ်နေတာလဲလို့မေးတော့ဘွန်ဟောင်းကမန်တန်ရွတ်နေတာငါလူအစာအစာပေါများတဲ့မန်တန်ပဲလို့ပြန်ဖြေတယ်အဲ့ဒီအခါမှာကျွန်ုပ်ကခမည်းမန်တန်ကိုယုံသလားလို့မေးလိုက်တော့ဘာဖြစ်လို့မယုံရမှာလဲမန်တန်ဟာအစွမ်းထက်ပြီးသားဗျကျုပ်တို့လူမျိုးမှာချင်းဆိုတဲ့တုတ်တန်ရယ်လူဆိုတဲ့ဝီနီးရယ်လုံးဆိုရဲ့အဘိဓမ္မာရေလို့၃မျိုးရှိတဲ့ထဲကချင်းဆိုရဲ့တုတ်တန်ထဲမှာမန္တန်တွေအများကြီးပါတယ်အဲ့ဒီမန္တန်တွေကိုသူ့နေရာနဲ့သူရွတ်ရတယ်လို့ဘုံဟောင်းကပြန်ပြောတဲ့အတွက်လဲကျွန်ုပ်ကလည်းဟုတ်ပါပြီလေကျုပ်ခုမေးတာမန္တန်တွေမှာအစွမ်းထက်လားလို့မေးတာပါလို့ပြောတယ်အဲ့ဒီခါမှာဘုံဟောင်းကဒီမှာကိုအောင်ထွန်းဂန္ဓာကြီးအတက်မှာစူလဂန္ဓာကြီးအတက်နဲ့မဟာဂန္ဓာကြီးအတက်ရေလို့၂မျိုးရှိတယ်မိလိန်တာပြစ်စထေအလောင်းဟာဖျားသခင်နဲ့မတွေ့တော့ကစူလခန္ဓာကြီးအစွမ်းနဲ့ကောင်းကင်ကပြန်ပြတယ်လို့ဓမ္မပဒမှာပါတယ်ဥဒိန်နာမင်းဟာစင်တွေကိုလာစေတဲ့ဟိတ်တိကန္တာမန္တရာရှိရဲ့ဆိုတာခင်ဗျားမကြားဘူးလားတာဝတ္ထိပြည်ကဝင်ဂိတလူလင်ဟာစဝက်တီတာမန္တန်ကိုရလို့တေသူရဲ့ဥကောင်းကိုကြည့်ပြီးတော့ဘယ်ဘဝရောက်နေတယ်ဆိုတာပြောနိုင်တာခင်ဗျားမကြားဘူးလားတင်စီဝါဆက်မှာအသေးကောင်ကိုထစီတဲ့မန္တန်ရှိတယ်လို့ခင်ဗျားကြားဘူးတယ်မဟုတ်လားရေပုတ်ထဆက်မှာပိုးမွားတိရစ္ဆာန်တွေရဲ့တဘာဝစကားကိုနားလည်နိုင်တဲ့တပ်ပရုကညုစနနာမန္တရာရှိတယ်ဆိုတာရောခင်ဗျားမကြားဘူးလားဘောရိတာရာဟာဘလူးစီကနေဗဒလက္ခဏမန္တရာရတယ်ဆိုတာရောခင်ဗျားမကြားဘူးလားလို့ဆိုပြီးတော့ကျွန်ုပ်ကိုစင့်ကစင့်ကတွေ့ပါတော့တယ်ဒါကြောင့်လည်းပဲကျွန်ုပ်ကအဆုံးပေးပါပြီကိုပုံဟောင်းရေလို့ခန့်ကုန်ကပြန်ပြောလိုက်တယ်။အဲနောက်မှာကျွန်ုပ်ကစနီမမောင်ကိုဆရာကြီးတိဘက်တွေမှာလဲမန္တရတန်တရတွေရှိတယ်မဟုတ်လားလို့မေးလိုက်တဲ့အခါမှာစနီမမောင်ကအခုကြုတ်ပြောမှာကသူ့ရဲ့အဓိပ္ပာယ်အပြည့်အစုံတော့မဟုတ်သေးဘူး။မန္တရဆိုတာအစွမ်းထက်တဲ့မန္တရအတက်ပဲ။သူကအဖို့တက်ပဲရှိရဲ့။ကရုဏာတရားဆိုတဲ့အမတ်တက်နဲ့ပေါင်းလိုက်မှာပဲတန်တရဖြစ်သွားတာ။ဒါကြောင့်မန္တရတန္တရပညာမှာရရချင်းဤတမျိုးရှိတယ်ကြ။အဲ့ဒါကိုလေဘ ഹു သုတအနေနဲ့ခမားတို့ကိုပြထားရအောင်မယ်လို့ဆိုပြီးတော့မြေပေါ်မှာဒုံးနဲ့ချစ်ပြီးတော့အလုံးလျှို့ဝဲရှားပါတဲ့တိဘက်ပညာရှင်တွေရဲ့အသုံးပြုလေးရှိတဲ့မန္တရတန္တရရရစရာတစ်ခုကိုပြပါတယ်။ဆက်ဆက်ပါပါကျုပ်တို့မြမကြီးကဆရာတူကတော့အဲ့ဒီရရနဲ့နာမည်ကြီးနေဆိုပဲကြီးလိုက်ပါပြီလေဗျာ။သူတော်ဘာမသိတာကိုသူကသိနေတာကိုလို့စနေပမောင်ကအမီဖော်ခြင်းမရှိဘဲနဲ့ကြီးမွလိုက်တယ်။အဲ့ဒီချိန်မှာပဲကျွန်တော်တို့တဲခုနေတဲ့တဲလေးအတွင်းကိုမြားတံတွေတရှိရှိဝင်ရောက်လာပြီးတော့ကျွန်ုပ်ရောဘွန်ဟောင်းမှာတနက်တွေကိုထုတ်ပြီးတော့ပြစ်ချရပြန်ပါတယ်။အဲ့နောက်မှာကျွန်တော်တို့ဟာကြုံရလှေတစင်းနဲ့မြစ်ချောင်းတိုင်းစုံစင်းထွက်ပြေးကြရပြန်ပါတယ်။လမ်းမှာလှေမှောက်ခြင်း၊တုံးလေးရဲ့အစာရည်စာငတ်ပြတ်ခြင်းနဲ့အိပ်စက်ခွင့်မရခြင်းတို့လည်းကြုံခဲ့ရပါတယ်။ကျွန်တော်တို့ဟာအထက်ကဆိုခဲ့တဲ့အတိုင်းအန်ဒီကနေလွတ်မြောက်ခဲ့ပြီးတဲ့နောက်မှာမ
မြတ်စွာဘုရားသခင်တရင်တုံးတော်မူရာစီရင်ဝန်ကျောင်းတော်ရဲ့အနောက်ဘက်စုစုအန္တဥယျာဉ်လို့ခေါ်တဲ့တောအုပ်ကြီးတွေကိုရောက်ခဲ့ကြပါတယ်။မြတ်စွာဘုရားလက်ထက်တော်မှာအဲ့ဒီတောအုပ်မှာမျက်မမြင်900နေထိုင်တယ်လို့ဆိုကြပါတယ်။အဲ့ဒီမျက်မမြင်900တို့ဟာဘုရားသခင်ရဲ့အမြိုက်တရားကိုနာကြားရပြီးတဲ့နောက်မှာမျက်စိအလင်းရကုန်ကြတယ်လို့ဆိုပါတယ်။အဲ့ဒီခါမှာမျက်မမြင်900တို့ဟာသူတို့ကင်ဆောင်တဲ့တောင်ဝေးကိုအပင်ပေါက်စီလို့အဆုတောင်းပြီးတော့အဋ္ဌိဌံပြုလိုက်ကြတယ်။အဲ့ဒီခါမှာတောင်ဝေးကနေအမြင့်တွေ့ခြင်းညို့အတက်ခြင်းတို့ဖြစ်ပြီးတော့တောကြီးဖြစ်သွားတယ်။ဒါကြောင့်လည်းပဲအဲတောကိုမျက်မမြင်တော်လို့ခေါ်ပြီးတော့အချို့ကလည်းအန္တဥယျာဉ်လို့ခေါ်ကြတယ်။ဒီအကြောင်းအထုပ်ပတိကိုတော့ယဟန်တော်ဖာဟီယန်ရဲ့ခီးစဉ်ခြင်းမှာဖော်ပြထားရှိပါတယ်။ကျွန်ုပ်တို့ဟာအဲ့ဒီတောအတွင်းမှာနားနေကိုအောင်ကြတယ်။ဘုံဟောင်းကတော့တောပြင်ကိုထွက်ပြီးတော့ခြားပါတီအစရှိတဲ့မုတ်တို့ကိုရှာဖွေပြီးတော့ယူဆောင်လာပေးတယ်။စနေမောင်ကတော့တွားရမယ့်ခီးစဉ်ကိုအကျဉ်းဖြင့်စီစဉ်နေတယ်။အဲ့နောက်မှာကျွန်ုပ်တို့ဟာစနေမောင်ရဲ့မိတ်ဆွေဂျောက်ဒရီးဆိုတဲ့အရေးပိုင်ထံကိုတွားကြတယ်။အဲ့ဒီအခါမှာအရေးပိုင်ရဲ့အဆောက်အအုံနဲ့ကလကတားကိုရောက်သွားကြတယ်။ကလကတားကိုရောက်တော့အေဒင်စေးရုံလဲနံပါတ်10မှာရှိတဲ့ဒရန်ဆာလာလို့ခေါ်တဲ့ရှိတ်သားမှာတဲခိုကြတယ်။ကျွန်တော်တို့ကိုလိုက်ပို့တဲ့အရေးပိုင်ရဲ့ပလိတ်တွေလည်းပြန်သွားကြပါလေ။အဲနောက်မှာကျွန်တော်တို့သုံးဦးလဲအဲနေရာမှာတဲခိုကြတယ်။ညချိန်ကိုရောက်တဲ့အခါမှာတဲခိုခန်းရဲ့တကားတွေကိုပိတ်ပြီးတော့ဘွန်ဟောင်းကမှန်အိမ်ကိုထွန်းလေ။ဆရာကြီးရဲ့ဒီညမှာပဲကျုပ်တို့စိတ်ချလက်ချအေးရတော့မှာပဲဗျာ။ကဲဆရာကြီးဘာမှခိုင်းစရာမရှိရင်တော့ကျွန်တော်တို့ဆော့ဆော့အေးကြရအောင်ဗျာလို့ဆိုပြီးတော့ဘွန်ဟောင်းကသူ့ခန်းထဲကိုဝင်သွားတယ်။စနေမောင်လည်းအခန်းထဲကိုဝင်သွားပါတယ်ကျွန်တော်အိပ်ပျော်သလိုရှိချိန်မှာတော့စနေမောင်ရဲ့အခန်းကနေဝရုံးသုံးကားအတန်တွေကြားပါတယ်ဒါကြောင့်လည်းပဲကျွန်ုပ်ရောဘွန်ဟောင်းရောစနေမောင်ရဲ့အခန်းကိုပြေးသွားကြတယ်အဲ့ဒီအခါမှာစနေမောင်ဟာတကားချက်ကိုဖြုတ်ပြီးတယ်သူ့ပစ္စတ်မှာလည်း secret တလိပ်ခဲထားတာကိုလည်းတွေ့ရပါတယ်ကျွန်တော်တို့နှစ်ယောက်လည်းအခန်းထဲကိုဝင်သွားကြတယ်ဘွန်ဟောင်းကအခန်းထဲကမှန်မီးအိမ်လေးကိုမြှိလိုက်တယ်အဲ့ဒီခါမှာအခန်းတော်မှာသွေးအလိမ့်လိမ့်နဲ့အသက်ထွက်နေတဲ့လူတစ်ယောက်ကိုတွေ့လိုက်ရပါတယ်။အဲ့ဒီလူရဲ့ကြောကုန်းမှာလည်းဘူကြီးတစ်ခုကိုတွေ့ရတာကြောင့်လည်းခါကုန်းကြီးတစ်ယောက်ဖြစ်ကြောင်းသိရပါတယ်။ဘောင်းလည်းအဲ့ဒီခါကုန်းကြီးအလောင်းရဲ့အင်ဂျီကိုဆွဲဖြဲပြီးတော့ဒစုံတစ်ခုကိုနှက်ယူလိုက်ပါတယ်။ပြီးတော့ကိုအောင်ထွန်းရဲ့သူ့ဘူးကလည်းကျုပ်ဘူးလို့ရာဘာဘူးပဲဗျာလို့ပြောလိုက်တယ်။စနေဘောင်ကတော့ဒီကောင်ကတော့ရိုးမားလို့အသွေးဗျာ။စနေခိုင်းကအကောင်ကျုပ်ရထားတဲ့သတင်းအရဆိုရင်တော့ဒီကောင်ဖုန်းကြီးเจ้าမှာကက်ပီးရလုပ်နေတာကြာပြီလို့ပြောလိုက်ပါတယ်ဆရာကြီးရယ်ကျွန်တော်တို့မှာစနေခိုင်းကလည်းကြောက်ရရွှေနဲ့သားတွေကိုလည်းကြောက်ရနဲ့တထိတ်ထိတ်နေဗျာကျွန်တော်တို့ဖြစ်စိတ်ကိုမချမ်းသာဘူးလို့ကျွန်ုပ်ကပြောလိုက်တဲ့အခါမှာစနေမောင်ကဘယ်တော့ဘယ်နာကရန်သူတွေထွက်လာမလဲဆိုတော့သတိလေထားပြီးတော့နေရတာကျုပ်ဖြစ်ပြောသလိုလိုတောင်ရှိနေတယ်ဗျာရွှေနဲ့သားအကောင်တွေကိုတော့ခင်ဗျားတို့မကြောက်ပါနဲ့ခင်ဗျားတို့ကိုတွေ့လဲခင်ဗျားတို့ကိုတတ်မှာမဟုတ်ဘူးဗျာသူတို့ကကျုပ်တယောက်တည်းကိုပဲတတ်ပစ်ချင်တာတခုတော့ရှိတယ်စနေခိုင်းအကောင်တွေကတော့ခင်ဗျားတို့ကိုတွေ့လဲချမ်းသာပြီးမှာမဟုတ်ဘူးဘာပဲဖြစ်ဗျာကျုပ်တို့တိုင်းပြည်လွတ်လပ်ရေးလဲရတော့မယ်ကျုပ်တို့လူမျိုးတွေကိုလည်းရွှေတွေအမြောက်များလုပ်ပေးနိုင်တော့မယ်အခုတွေ့ရမယ့်ဒုက္ခတွေဟာအဲ့ဒီအကျိုးတရားတွေနဲ့နှိုင်းစားလိုက်မယ်ဆိုရင်ဘာများပြောပါလောက်လို့လဲဒုက္ခဆိုတာစားပွေလင်းနဲ့အတူတည်းဗျနည်းနည်းလေးများရင်ငံတူတူဖြစ်ရုံကလွဲပြီးတော့တော်သင့်ရုံများဆိုရင်သူ့မပါရင်တော့မပြီးတဲ့လောက်ပဲကိုလူရဲ့လို့ပြောလိုက်ပါတယ်အဲ့ဒီခါမှာကျွန်ုပ်ကဘုံဟောင်းဘက်ကိုလှည့်ပြီးတော့ကိုဘုံဟောင်းရေဒုက္ခစားပွေလင်းနဲ့အတူတည်းဆိုရင်လူတွေကရောဘာနဲ့အတူလဲဗျလို့မေးလိုက်တော့ဘုံဟောင်းကလူကတက်သီးစိမ့်နဲ့တူတယ်ဗျာ။ဟိုးမှာတည်နေတဲ့ကောင်ကြီးဆိုရင်မြေမြေနေ၆လမ်းမှာကောင်းတဲ့ဟာကြီးပေါ့ဗျာ။ကြကြထားရင်ပုတ်တော့မယ်လို့ပြောလိုက်ပါတယ်။ဟိုလူကြီးကိုထားဆန်းပါဗျာ။ကျုပ်တို့ကဘာနဲ့တူတယ်လဲလို့ကျွန်ုပ်ကထပ်မေးလိုက်ပြန်တယ်။ဘောဟောင်းကကျုပ်တို့ကမချစ်စုတွေလေဗျာ။စားလေးနဲ့တို့ပြီးဆဆာ။ငံပြာရည်နဲ့ငရုတ်သီးနဲ့ဖြော်ပြီးဆဆာ။တက်သီးတဲ့နဲ့ပဲလှုပ်လှုပ်လှုပ်ကျင်တယ်လို့လှုပ်လို့ရတယ်ဟာရီပေါ့ဗျာ။တိတ်ပြီလေမကြတော့ပါဘူးရွှေနဲ့သားတွေလာပြီးတော့ကျုပ်တို့ကိုလှုပ်ချင်တယ်လို့လှုပ်တော့မှာပါစားစိမ်ဖြစ်မလားတနက်ဖြစ်မလားမပြောနိုင်ဘူးလို့ပြောပါတယ်အဲ့ဒီခါမှာကျွန်ုပ်က
ဒါနဲ့ပြောရမယ်ကိုပေါင်းဟောင်းကြီးညစာစားတော့ကစားလို့မကောင်းတာနဲ့နည်းနည်းလျှော့စားမိတာအခုမှပဲစားသလိုဖြစ်နေတယ်ပေါင်းဟောင်းကလွယ်သားပဲကိုလူရဲ့တကားလေးကိုအသာဖွင့်လိုက်လိုင်းဟိုဘက်ဆိုင်ကကလားကိုကြည်ကြီးဝါလာလိုလက်ခုပ်တီးလိုက်ပူရီတုံးပွဲနဲ့လက်ဖက်ရည်တုံးပွဲယူခဲ့ပါလို့ပြောလိုက်လို့ဆိုတဲ့အတွက်လဲကျွန်တော်လည်းတကားကိုဖွင့်ပြီးတော့ကလားကိုလက်ခုပ်တီးပြီးတော့လှမ်းဝလ
ကိုကျော်နေပြီလို့ဆိုကဘဲအောက်ကနေလက်နဲ့တအားမရိုက်လိုက်တဲ့အခါမှာလက်ဖက်ရည်လာပိုးတယ်ကလားမျက်နှာကိုပြင်းပြင်းထန်ထန်ရိုက်မိတဲ့အတွက်လဲလဲကြသွားတယ်ဒါကြောင့်လည်းပဲကျွန်တော်ကဆရာကြီးဘယ်လိုလုပ်လိုက်တာလဲဘာဖြစ်လို့လဲလို့မေးလိုက်တော့စနေမောင်ကဟိုးမှာပလာတာရိုက်နေတဲ့ကောင်ကိုကြည့်လိုက်ဘယ်သူလဲလို့ဆိုလာကြလဲကျွန်တော်ရောပုံဟောင်းရောအဲ့ဒီလူကိုလှမ်းကြည့်လိုက်ရမှာကျွ
ကျုပ်တို့တဲမဲ့နေရာရဲ့ရှေ့တဲတဲမှာလဲဆိုင်အောင်လာပြီးတော့ဖွင့်ထားလိုက်နိုင်သေးတယ်ပြေးပါဗျို့သူတို့လူတွေဒီနားတော့ဝိုင်မှာဝိုင်းနားဖြစ်လိမ့်မယ်ပေါ့ပေါ့တွန့်လို့တော့မကြဘူးနော်စနေခိုင်းသားတွေထက်တောင်ကြောက်ဖို့ကောင်းတယ်ပြေးဆိုရင်နောက်ဖေးဖောက်ကအခုပဲပြေးကြဆိုလို့ဆိုတဲ့အတွက်လဲကျွန်တော်တို့ကနောက်ဖေးတကားကိုဖွင့်ပြီးတော့ပြေးကြရပါတယ်အဲ့နောက်မှာကျွန်တော်တို့တုံး
ကျွန်တော်လည်းပဲကျွန်တော့်လည်းလုံးကိုထိတ်လန့်မိတယ်ကျွန်တော်တို့တော့ဟာနှစ်နာရီနီးနီးလောက်ပြေးလွှားနေကြရတယ်ဘောဟာခင်ဗျာမောဟိုင်လာပြီးဖြစ်တာမို့လဲဆေးတလကတားကိုတပတ်ပတ်မိတော့မယ်လို့ပြောလိုက်တယ်အဲ့ဒါအရင်မကြည့်ပါဘူးငါလူရဒီကောင်လေးမျက်ခြေပြောင်ပြေးနေရတာအရှိမကပ်ပဲအကောင်းဆုံးတော့ကတ်သေးရောက်နေလုံကြုံလိုက်မယ်ထင်တယ်လို့စနီးမောင်ကပြောလိုက်ပြီးတဲ့နောက်မှာ ကက်ရှီကိုရောက်တဲ့အခါမှာသူကိုယ်တိုင်အလွန်မူယူတဲ့အရက်မူးသမားလို့လုပ်တယ်အဲ့ဒီခါမှာဘောဟောင်းကတဘောဝမကြဘူးလို့ပြောပြီးတော့အနားမှာရှိတဲ့အရက်ဆိုင်ကအရက်နည်းနည်းသွားဝယ်ပြီးတော့သုံးယောက်စလုံးရဲ့ကိုယ်ပေါ်မှာအရက်တွေလောင်းချလိုက်တယ်အဲ့ဒီအခါကျမှပဲကျွန်တော်တို့သုံးစလုံးဟာအရက်စော်တွေဟောင်းသွားပါတယ်ကက်ရှီကိုရောက်တဲ့အခါမှာတော့စန်ဒရီကခေါ်ယူမေးမြန်းတော့ကျွန်တော်တို့သုံးစလုံးဟ
န်းစည်းပြီးတော့အချုပ်ခန်းလေးကိုထည့်လိုက်ကြပါလေ။ကျွန်ုပ်တို့တွေဟာပျော်ရွှင်စွာနဲ့ပဲအချုပ်ခန်းလေးကိုဝင်သွားကြတယ်။ဘုံဟောင်းလည်းကျွန်ုပ်နားကိုကပ်ပြီးတော့ကိုအောင်ထွန်းရေအချုပ်ခန်းရလို့ပြောတာဒီတစ်ခါပဲရှိဘူးသေးတယ်လို့ပြောပါတယ်။ပြီးတော့ကောင်းကောင်းတော့အေးချပြီနဲ့တူပါရဲ့ဗျာလို့ပြောပါတယ်။ကျွန်ုပ်တို့ကိုအချုပ်ခန်းထဲကိုထည့်လိုက်တဲ့အချိန်မှာအချုပ်ခန်းထဲမှာအချုပ်သားတယောက်ရှိနေပါလေ။အချုပ်ဆောက်ပလိဟာလည်းကျွန်ုပ်တို့ကိုအချုပ်ခန်းထဲကိုထည့်ပြီးတော့တော့ပိတ်ကထွက်သွားပါလေ။ကျွန်ုပ်တို့၃ယောက်ဟာအခန်းတော့၃ထောင်မှာလူခွဲပြီးတော့ထိုင်ကြတယ်။ဘွားကတော့တန်တိုင်နဲ့ကောင်းထိလိုက်တာနဲ့အိပ်ပျော်သွားတယ်။ကျွန်ုပ်လည်းအိပ်မယ်လို့ပြုလိုက်ချိန်မှာစနေမောင်ရဲ့အခန်းတော့နေရာကဝရုံးသုံးကအတန်ကြားလိုက်တဲ့အတွက်လဲကြည့်လိုက်တဲ့အခါမှာအချုပ်ခန်းထဲကိုကြိုတင်ရောက်နေတဲ့အချုပ်သားဟာစနေမောင်ကိုခုံအုပ်ပြီးတော့ဓာတ်နဲ့ထိုးတက်ဖို့ကြိုးစားနေတယ်တတော်လည်းပဲကျွန်ုပ်လည်းတို့အနာကိုပြေးသွားပြီးတော့အဲ့ဒီလူရဲ့မျက်နှာကိုခြေတော့နဲ့ဖောင်းနဲ့ကန်ချလိုက်တယ်။အဲ့ဒီလူလည်းလဲကျမိမျောသွားခဲ့ပါလေ။အဲ့ဒီအချိန်မှာပဲပလိတ်တွေရောက်လာကြပြီးတော့အချုပ်တကားကိုဖွင့်ပြီးတော့ဝင်လာကြတယ်။စနေမမာကလည်းအကျိုးချောင်းပြောပြီးတော့တမျောင်းကိုအပ်လိုက်တယ်။အဲ့ဒီခါပလိတ်တွေဟာကျုပ်တို့သုံးဦးကိုရာဇဝတ်အုပ်ထံလိုက်ခဲ့ဖို့ခေါ်သွားတယ်။အဲ့လိုခေါ်သွားတဲ့အချိန်မှာစနေမမာကရာဇဝတ်အုပ်စီရောက်တာနဲ့ကျုပ်ကတော့ဖြစ်တဲ့နည်းနဲ့ထွက်ပြေးမယ်။ခင်များတို့လည်းကိုနီးကိုဟန်နဲ့ထွက်ပြေးကြ။ကမ်းမဆက်ပြီးတော့နေရင်ရွှေနဲ့သားတွေအုပ်လိုက်ဝင်လာကြမယ်။ကလကတားမှာရှိတဲ့အချုပ်ခန်းတိုင်းမှာသူတို့လူတွေရှိနေပုံရတယ်။ကျုပ်တို့ဖို့တိတ်ပြီးတော့မလွယ်ဘူး။ကျုပ်ဒီကနေထွက်ပြေးပြီးရတယ်။ကလကတားပလိတ်မင်းကြီးအိမ်မှာရှိမယ်။ခင်များတို့လည်းဖြစ်တဲ့နည်းနဲ့အဲ့ဒီကိုလိုက်ခဲ့ကြလို့မှားလိုက်တယ်။ရာဇဝတ်အုပ်စပွဲကိုရောက်တဲ့အခါမှာစနေမောင်ကိုအဖြစ်ပြက်ကြောင်မေးတယ်။စနေမောင်ကလည်းအမူးသမားဂိုက်နဲ့ပြောတယ်အဲ့တော့မှရာဇဝတ်အုပ်ကအချုပ်ခန်းလေးကိုပြန်ထည့်ဖို့အမိန့်ပေးလိုက်တယ်။စနေမောင်ဟာလည်းပလိတ်နှစ်ယောက်ကိုတွန်းပြီးတော့ပရင်းပေါက်ကနေခုံပြီးတော့ထွက်ပြေးသွားတယ်။ပလိတ်တွေကလည်းရေရွတ်တူတူဖြစ်ပြီးတော့စနေမောင်ရဲ့နောက်ကိုလိုက်ကြတယ်။အဲ့ဒီခါမှလည်းဘုံဟောင်းလည်းသူ့ရဲ့လက်ကိုဖမ်းခံပြီးတော့က
ကောင်းထွေးလေကြဆုလို့ဆိုပြီးတော့တအားစေးရပြေးပါလေပလိတ်တွေကလည်းတနက်တွေနဲ့ချိန်ထားပေးမယ်လေကျွန်တော်တို့ကအပြေးမရပဲနဲ့ဆက်ပြေးတဲ့အခါမှာတော့မပြစ်ကြပါဘူးကောင်းထွေးပြေးစမ်းပါဗျာလက်မကြည့်ပါနဲ့ဒီကောင်တွေတနက်ကမထွက်ပါဘူးလို့ပြောတော့ကျွန်တော်တို့လည်းဆက်ပြီးတော့ပြေးကြပြန်တယ်လမ်းတနေရာကိုအရောက်မှာပုံဟောင်းကကလကတာပလိတ်မြင်းကြီးရဲ့အိမ်စွာဘယ်မှာမှန်းလဲမသိဘူးဗျာနည်းနည်း
pansi la lao dui ya le. Ano chano ro go pansi ke le gat the go kho twa lao dui ya le. Chano le lo go thain lan ni ba le. Kwan thon ye. Chu ro sia yi pyo da mhen ni yo. Pi da myan bi lo bo. Ji u ro lu su chu ro chok khan le go lai la ja bi lo bon haw ga pyo le. A di ka ma chano ga di di ka chu ro do a tat ne go u sa kwe ja bi ne tu ba ye bya.디가우리레가룸에붙은어부로니미바레에리카마본황가크나니오미야플레이민지에이소와송산여오메로소비어송산어갈라가다묘트타공리보마시정띠야바레다른레베쥬노루하에니야오조사도와자레플레이민지의에이와오욕도아싸오플레이하쥬루의나메리오미바레나메리오뼈벼러호대호대ခင်ဗျားတို့နှစ်ယောက်လာရင်အထဲကိုဝင်ခွင့်ပေးဖို့မှားရတယ်ဆိုပြီးတော့အထဲကိုဝင်ခွင့်ပေးတယ်အထဲကိုရောက်တော့ဆရာကြီးစနေမောင်ကိုတိုင်ကျွန်ုပ်တို့ကိုစီးကြပါတယ်ပလိတ်မင်းကြီးကိုတိုင်ကတော့ကျွန်ုပ်တို့ကိုအားနာစရာမလိုကြောင်းလွတ်လပ်စွာတဲခွန်နိုင်ကြောင်းစနေမောင်နဲ့သူဟာအရင်ကလေးကပဲခင်မင်းရင်းနှီးတဲ့မိတ်ဆွေဖြစ်ကြောင်းပြောဆိုပြီးတော့အေခန်လေးကိုခေါ်သွားပါတယ်အေခန်လေးကိုရောက်တော့ပလိတ်မင်းကြီးကတော်ကကောင်းကောင်းမွန်မွန်အေခန်ပါတယ်အဲ့လိုအေခန်ရင်နဲ့ဒီနေ့တော့ကျမတို့ရဲ့အိမ်မှာထူးထူးခြားခြားဧည့်သည်လေးယောက်တောင်ရောက်လာတယ်။ကျမရဲ့ညီမလေးရဲ့မိတ်ဆွေနီပေါ်ကကုံတဲ့တယောက်ဟာရွှေတွေအမြောက်များပါလာတော့တခြားမှမတဲဘူးဆိုပြီးတော့အဲ့ဒီဧည့်သည်ကိုဒီမှာခေါ်ပြီးတော့တဲခွင့်ပြုထားတာ။ရှင်တို့တဲမဲ့ခန်းမှာရှိနေလေရဲ့ခီးပဲလာတယ်ဆိုပြီးတော့အဲ့ဒီလေးရဲ့ရှင်ပလိတ်ကြီးအိမ်ဆိုတော့သူလဲစိတ်ချလိုက်ကြအဲ့ဒီရှာလန်နဲ့တူပါတယ်လို့ပြောလိုက်တဲ့အတွက်လဲကျွန်တော်ဟာဘွားကိုလှမ်းကြည့်လိုက်တယ်အဲ့ဒီအခါမှာဘုံဟောင်းကကျူပြီးတော့ရောက်နေပြီနဲ့တူတယ်လို့ပြောတယ်။အဲ့ဒီချိန်မှာပဲစနေမောင်ကပလိတ်မင်းကြီးကိုခီးပန်းလာတဲ့အတွက်အဲ့ချင်းချောင်းပြောပြီးတော့အခန်းထဲကိုဝင်သွားတယ်။ကျွန်တော်တို့လည်းအဲ့ဒီအခန်းဘေးမှာရှိတဲ့အခန်းတွေစီကိုဝင်သွားကြတယ်။အဲ့လိုဝင်ခန်းလေးမှာစနေမောင်ကကျွန်တော်ကိုမအိတ်ကြနေလို့တူတူကကကြီးမှားပါတယ်။ဒါတော့လည်းပဲကျွန်တော်လည်းမအိတ်ပဲနဲ့နားဆွနေတယ်။ဘုံဟောင်းလည်းကျွန်တော်ရဲ့အခန်းထဲကိုခောက်တဲ့အတွက်လည်းကျွန်ုပ်ကအခန်းတကားကိုဖွင့်ပေးရမှာအခန်းလေးကိုဝင်လာတယ်။အဲ့ဒီအများတဲ့အခါမှာဘာဖြစ်လို့တယောက်တစ်ခင်နေကြမှာလဲငါလူရ။ပူပေါင်းပြီးတော့နေကြတာဗောလို့ပြောပါတယ်။အဲ့နောက်မှာဘွန်ဟောင်းဟာဆရာကြီးရဲ့အခန်းစီကိုရနိုင်တဲ့အပေါက်ကိုရှာပြီးတော့အပေါက်ကိုတွေ့တော့ချောင်းကြည့်တယ်။အဲ့နောက်မှာကျွန်ုပ်ကိုခေါ်ပြတယ်။ကျွန်ုပ်လည်းအဲ့ဒီအပေါက်ကနေချောင်းကြည့်ရမှာတော့ကျုပ်တို့ဆရာကြီးစနေမောင်ဟာကျုပ်တို့အခန်းရဲ့မျက်နှာချက်ပေါက်ကိုခိုးဝင်နေကြောင်းတွေ့ရတယ်။ဒါကြောင့်လည်းပဲကျွန်ုပ်ကဘွန်ဟောင်းကိုဘာသဘောလဲလို့မေးရမှာဟိုဘက်ခန်းကိုကူးမပေါ်လို့ပြောလိုက်တယ်ခဏကြာမှတော့တဖက်ခန်းဝန်ထမ်းတော်စီကနေအောက်ကိုဝန်းနေပြုတ်ကြတန်ကိုကြားရပါတယ်စနီမောင်လည်းမျက်နှာချက်ပေါ်ကပြန်ဆင်းပြီးတော့အိမ်ဟာပေါ်မှာပက်လက်အိမ်နေပြီဖြစ်ပါတယ်အိမ်သူအိမ်သားတွေကလည်းအလန်တကြားဖြစ်ကြကုန်ပါတယ်ပလိတ်မင်းကြီးရဲ့အဆောက်တွေဟာအိမ်အောက်မှာစူညံစူညံဖြစ်ကုန်ကြတယ်ပလိတ်မင်းကြီးကိုယ်တိုင်စနီမောင်ရဲ့အခန်းတကားကိုလာခောက်တယ်အဲ့ဒီချိန်မှာစနီမောင်ကဘာဖြစ်တာလဲလို့မေးရမှာပလိတ်မင်းကြီးကဟိုဘက်ခန်းကဧည့်သည်ဝရန်တာကကြာပြော့တည်သွားရှာပြီလို့ပြောပါတယ်အဲ့ဒီခါမှာစနီမောင်ကအိုးကျုပ်အိတ်တော်မအိတ်သေးပါဘူးမြစ်တာပို့နေတာဝေါကနေအတန်ကြီးကြားတာကြားလိုက်ပါရဲ့သူ့ကမြောင်စိတ်မချလို့ဝရန်တာဘက်ကိုထွက်ကြည့်ရင်မူးပြီးတော့ကြာသွားရှာတာလည်းတူပါတယ်လို့အိန္ဒြေရရပြောလိုက်ပါတယ်ကျွန်ုပ်တို့ဟာပလိတ်မင်းကြီးအိမ်ကနေမရောမလည်နဲ့ထွက်ပြေးခဲ့ကြရပြန်ပါလေ။ဘာကြောင့်လဲဆိုတော့တည်ဆုံးသွားတဲ့ရွှေကုံတဲရဲ့ဆွေမျိုးတွေရောက်လာကြမယ်လို့တင်ရတာကြောင့်ဖြစ်ပါလေ။လမ်းမှာကျွန်ုပ်ကပြေးလိုက်လားဆရာကြီး။ဒါနဲ့နေပါဦးဆရာကြီး။ဘွန်ဟောင်းပြောတဲ့ပါပလူမျိုးတွေကိုသူတက်ထားတဲ့စွန်စူးရဲ့စစ်ပညာနဲ့ဘလို့နဲ့မှလုံးလို့မရတော့ဘူးလားလို့မေးလိုက်တော့အဲ့ဒီခါမှာဘွန်ဟောင်းကခင်ဗျားဒီလိုမစော်ကားပါနဲ့ဒါစစ်တိုက်နေတာမဟုတ်ဘူးလှုပ်ကြံခံနေရတာအခုကိစ္စကဝါမဟုတ်ဘူး
ဘုဒ္ဓဘာသာနဲ့ပြောလိုက်တယ်ဒါကြောင့်လည်းပဲကျွန်တော်ကဝါရီတနည်းတွေလုံးမနေပါနဲ့ကိုလူရပြေးရတာကတော့ပြေးရတာပဲမဟုတ်လားလို့ပြောလိုက်တယ်အဲ့နောက်မှာကျွန်တော်တို့ဟာမိသားစုနဲ့ကလကတ္တာကနေမိုင်ပေါင်း400ဆကူးမိုင်ဝေးတယ်ပါနာရီစ်လို့ခေါ်တယ်ဘိုင်နဒီကိုထွက်ပြေးတိမ်းရှောင်ခဲ့ကြတယ်ကျွန်တော်တို့ဟာစနေခိုင်းသားတွေအတွက်လည်းပြေးရတယ်ရွှေနတ်သားချွာသားလို့ခေါ်တယ် ပါပါလူမျိုးတွေအတွက်လည်းပြေးရတယ်အဲ့နောက်မှာဘိုင်နဒီမျိုးကန်တိုမင်ဘူရာကိုရောက်တော့စင်းကြတယ်ဘူရာနာကခရစ်နာဓမ္မတာလာမှာခဏတဲခူကြတယ်အဲ့နောက်မှာခွန်နမိုင်ဝေးတဲ့စာနတ်လို့ခေါ်တဲ့နေရာကိုဆက်လက်ရှောင်သိမ်းတယ်စာနတ်ကိုရောက်တော့ကျွန်တော်တို့ဟာရခိုင်မျိုးသားဦးမြတ်ထွန်းလှူဒန်းတဲ့တိုက်ဆက်ကြီးတစ်ဆောင်မှာပုံအောင်တဲခူကြတယ်အဲ့ဒီနေရာလေးကတော့အတော်အတန်လုံခြုံပါတယ် โอเคပါဆရာမင်းသိခါရဲ့ပါပါလူမျိုးကိုးဆက်ကိုအပိုင်းရှင်းတင်ဆက်မှုပြီးဆုံးပါပြီမေတ္တာရှိထားပြီးတော့အချိန်ပေးနားထောင်ပေးကြတဲ့ကျွန်တော်ရဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရခင်ဗျာပရိသတ်များအားလုံးပဲကိုးစိတ်နှစ်ပါးချမ်းသာပါစေ